ယုံကြည်သူတမာချံအနတ်ဖွင့်ချံရှင်မတဲခွဝင်ချံအခန်းကြီး6ညာတရားကြည်ပြုစွာပေးလူချင်းအခန်းကြီး6အခန်းငယ်1မှ4အငယ်1ဤခိုင်းပထမပိုင်းသည်ယုံကြည်သူတဦးချင်းအသက်တာနှင့်သက်ဆိုင်သည်ပေးကမ်းခြင်းအငယ်1မှ4ဆုတောင်းခြင်းအငယ်9မှ15အစာရှောင်ခြင်းအငယ်16မှ18တို့ကိုတွင်တည်သည်အဘဖျားသခင်ဟူသောစကလုံးကိုအငယ်18တွင်10ချိန်သုံးထားသည်ဖြောင့်မတ်ခြင်းသည်လူများအတွက်မဖြစ်ရနာမတော်အတွက်ဖြစ်ရမည်တရားကြည်လင်ဖြူစင်စွာပေးကမ်းခြင်းသည်လူများစောက်တီရာရဖို့ဖြစ်သည်လူမြင်အောင်ပေးကမ်းခြင်းကိုဖျားကမရှုတ်ချပါပေးကမ်းနိုင်ကြောင်းမာနစိတ်ထားကိုသာရှုတ်ချသည်အရေးအတွက်ပမာဏများပြားစွာပေးလူခြင်းဖြစ်သည်စုလက်ဆောင်များရဖို့ဖြစ်သည်ဟုလူများကထင်မှားတတ်ကြသည်အလူရှင်မန်သည့်အောင်မန္တန်တောင်ထိပ်ပေါ်တို့တခြင်းကိုဖျားသခင်မကြိုက်ပါအငယ်နှင့်အလူဒါနအတွက်ဝါကြွားခြင်းသူများသည်တရားစီရတွင်လူများမြင်တော့အောင်လုပ်ကြသည်လမ်းမပေါ်ထွက်၍အတန်ချက်ဆက်ဖြင့်ကြီးညာကြသည်စာရွက်၌ရေးသားကြုံညာကြသည်ထိုသူများသည်ရထိုက်သောစုလက်ဆောင်ရရှိကြပြီဟုသခင်ဖျားကတိမှတ်သည်ပေးလူသောအလူဒါနအပေါ်လောကသားများ၏ချီးမွမ်းခြင်းစုလက်ဆောင်ရရှိကြပြီအငယ်3မှ4တပည့်တော်များသည်ပေးကမ်းဆုံးကျဲသောအခါလူသည့်ထင်ရှားအောင်မပြုလုပ်ရပါသခင်ယေရှုကလက်ရလက်လူသောအလူကိုလက်ဝဲလက်မသိစေနည်းဟုမိန့်ပါသည်ထို့ကြောင့်ပေးကမ်းဆုံးခြင်းအလူဒါနသည်ပေးလူသူများအကျိုးအမြတ်ပြန်ရဖို့မဟုတ်အဘဖျားသခင်အတွက်ဖြစ်ရသည်ထို့သို့ပြောရတွင်အခြားသူများကိုမဆုံးကျဲမပေးကမ်းရဟုတားမြစ်ခြင်းမဟုတ်ပါဝါကြွားစွာပေးလူခြင်းကိုသာရှုတ်ကြခြင်းဖြစ်သည်ခြားသလင်းခြင်းစေမနောကြည်လင်ဖြူစင်စွာဆုတောင်းခြင်းအခန်းကြီး6အခန်းငယ်9မှ10အငယ်9တပည့်တော်များအားသူတော်ကောင်းယုံဆောင်၍ဆုတောင်းခြင်းမပြုဘဲသတိပေးထားသည်ထို့ကြောင့်သူတော်ကောင်းများသည်လူမြင်ကွင်းများတွင်ဘုရားတရားကြည်ညိုဟန်ဖြင့်ဆုတောင်းတတ်ကြသည်ထို့သူများလှုပ်ဆောင်သောဘုရားတရားကိုင်းဆိုင်ဟန်၏တန်ဖိုးအတွက်လူများချီးမွမ်းခြင်းဆုလက်ဆောင်ကိုသာရရှိကြသည်အငယ်6အပိုင်ငယ်9နှင့်9တွေပါရှိသည့်တင်သည်ဂရိတတာတွင်ဘဟုကိန်းဖြစ်၍ဤပိုင်ငယ်6သည်ဧကဝုတ်ကိန်းဖြစ်သည်ထို့ကြောင့်ကာယကံရှင်နှင့်ဘုရားသခင်ဆက်ဆံရင်ကိုအဓိကထားဖော်ပြခြင်းဖြစ်သည်ဆုတောင်းခြင်းလူဝတ်ချက်သည်စိတ်ငြိမ်ရာအရ၌ဆုတောင်းခြင်းဖြစ်သည်ဥမာအားဖြင့်တကားဗတင်းပေါက်များပိတ်၍ဆုတောင်းခြင်းစိတ်လုံးချင်းမဲ့ဖြင့်ဘုရားရှင်ထံဆုတောင်းလျှင်အပြည့်ပြန်ကြားနိုင်သည်ကနဦးယုံကြည်သူများသည်အတူတကွဆုစီ၍ဆုတောင်းကြသည်တမန်တော်ခန်းကြီး1ခန်းငယ်42ခန်းကြီး12ခန်းငယ်12ခန်းကြီး13ခန်းငယ်3ခန်းကြီး14ခန်းငယ်23ခန်းကြီး20ခန်းငယ်36ဆုတောင်းရသည့်နေရာကိုမိတို့ရွေးချယ်နိုင်သည်။လူအများအမြင်ကောင်းအောင်ဆုတောင်းရမည်လားဖျားသခင်ကြားဖို့ဆုတောင်းရမည်လားဆုတောင်းတော်အခါအချင်းဤစကားမပြောရတောက်တူမဲရစကားမပြောရအသိန်းတော်ကြောင့်ညာတကဲ့သို့မဖြစ်ရအထထအခါခါမပြောရမလူလာအပ်သောအာမေနိတံများစကလုံးတလုံးကိုထက်ခါတလဲလဲမပြောရရှည်လျားထီပြစွာဘာယနတိချက်မပြောရစိတ်မနောကြည်လင်ဖြူစင်စွာနှလုံးသဲပုတ်ကြမှာပြောရမည်အငယ်ရှင်းအဘဲကြောင့်ဆိုသောစုမတောင်းမီကပင်စုတောင်းမီရာများနှင့်လူဝင်များကိုအဘဖျားကကြိုးတင်သိရှိပြီးဖြစ်သည်ထို့သောဆိုလေစုတောင်းမှုလူသည်တလားဆုတောင်းခြင်းပြည့်စုံပြီကြောင့်ဘုရားသခင်ကိုတိမတ်ခြင်းဖြစ်သည်ဆုတောင်းခြင်းသည်ဘုရားသခင်နှင့်အဓိကဆက်သွယ်ရေးနည်းလမ်းဖြစ်သည်ဘုရားသခင်ကလည်းသာသမီများ၏ဆုတောင်းပူဇော်တန်ကိုကြားခြင်းသည်တောင်းဆိုချက်များကိုပေးခြင်းနေသည်ယာခန်းကြီး၄ခန်းငယ်၄ထောက်ပဲဆုတောင်းသည့်ပုံစံတုံတင်ခြင်းခန်းကြီး၆ခန်းငယ်၉မှ၁၅အငယ်၉အပိုင်ငယ်၉မှ၁၃သည်ပထနာတော်ဟုခေါ်ဆိုကြသောဆုတောင်းပုံစံဖြစ်သည်တို့တော်လေသခင်ယေရှုကိုယ်တော်တိုင်ဤပနာတော်အတိုင်းဆုတောင်းခြင်းမပြုသည်ကိုနားလေသိရှိရမည်တပည့်တော်များ၏မေးမြန်းချက်အပေါ်နမူနာပေးခြင်းသာဖြစ်သည်ဤစကလုံးအတိုင်းတည်တည်ကြကြဆုတောင်းရမည်ဟုမပြောပါအပိုင်ငယ်ခွနသည်ဤဆုတောင်းချက်များမဟုတ်သည်ကိုတတိပြုပါအဘဲကြောင့်ဆိုသောအသေးစိတ်ထက်ခါတလဲပြောခြင်းသည်အချင်းအနီးအလဟတအချင်းပြုခြင်းဖြစ်သည်ကောင်းရင်ပေါ်၌ရှိတော်မူသောအချင်းတို့၏အဘဆိုသည်မှာဖျားသခင်တို့လိတ်မှုခြင်းဖျားသခင်၏ကြီးမြတ်မှုဘုံတကုအရာခသိန်းကိုသိစွမ်းသောဉာဏ်တော်ကိုသိမှတ်ခြင်းဖြစ်သည်ယောသည်လိမျက်ခြင်းရှိပါစေသောဆိုသည်မှာဆုတောင်းသောအခါချီးမွမ်းခြင်းဖြင့်အစပြုရသည်အဘဖျားရှိကျွယ်ဝပြည့်စုံမှုကိုကြီးညိုခြင်းဖြစ်သည်
အငယ်30နိုင်ငံတော်တည်ထောင်ပါစေသောဆိုသည်မှာကြီးမားကိုးကွယ်ပြီးနောက်ဘုရားသခင်၏စိတ်ဝင်စားမှုကိုဥပစာအသားပေးရသည်အထူးသဖြင့်ခရစ်တော်ဘုရားသခင်ကမ္ဘာမြေပေါ်တွင်နိုင်ငံတော်တည်ထောင်၍အုပ်ချုပ်စိုးစံမှုဆုတောင်းရသည်ကောင်းကင်ဘုံ၌ပြည့်စုံကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေဆိုရာတွင်အပိုင်၃ပိုင်းပါဝင်သည်ဘုရားသခင်အားကိုးကွယ်ခြင်းဘုရားသခင်၏အုပ်စိုးမှုမှခံယူခြင်းနှင့်ကောင်းကင်နိုင်ငံ၌အလိုတော်အမှန်တကယ်ပြည့်စုံသည့်အကြောင်းဖြစ်သည်ကောင်းကင်နိုင်ငံ၌ထိုကဲ့သို့သောပြည်စုံခြင်းမျိုးကိုမြေကြီးပေါ်တွင်လည်းပြည်စုံစေခြင်းကြသည်အကောင်းဆုံးသောအရာနှင့်လူသားများလက်မြောက်အရှုံးပေးရသည့်အရာကိုလည်းဖျားရှင်သည်သည်မြေကြီးပေါ်မှာအလိုတော်ပြည်စုံမှုအကြောင်းသည်လူသားများ၏မျှော်လင့်ခြင်းဖြစ်သည်အငယ်17အသက်မွေးလောက်သောစာကိုချွတ်တို့အားယနေ့ပေးသနာတော်မူပါဖျားခင်၏စိတ်ဝင်စားဖွယ်ရာအလိုတော်တည်မှတ်ကြပြီးနောက်တောင်းခံလူသောစုများကိုဆက်လက်တောင်းကြရသည်နေစီလူအပ်သောအစာနှင့်ဝိညာဉ်အာဟာရကိုဖျားခင်အပေါ်၌မိခိုအားထားရသည်အငယ်17သူတို့ဘာသည်အကျွန်တို့ကိုပြစ်မာသောအပြစ်များကိုအကျွန်တို့သည်လွတ်တကယ်သို့အကျွန်တို့အပြစ်များကိုလွတ်တော်မူပါအီးဖြစ်ခွင့်လွတ်ခြင်းသည်အပြစ်တမှခွင့်လွတ်ဖို့ဆိုလိုခြင်းမဟုတ်ထိုခွင့်လွှတ်ခြင်းသည်ဖျားသားတော်ကိုယုံကြည်ခြင်းနှင့်သာသက်ဆိုင်သည်မိဘများကတာဝန်များ၏နေ့စဉ်အပြစ်များကိုခွင့်လွှတ်ခြင်းမျိုးဖြစ်သည်အကယ်၍တပါးသူ၏အပြစ်များကိုခွင့်မလွှတ်နိုင်လျှင်သင်အပြစ်ကိုမမတ်အမြဲခွင့်လွှတ်တတ်သောအဖဖျားသခင်နှင့်မိတို့မိတ္တဟာယဖွင့်နိုင်မည်နီအငယ်73အပြစ်သွေးဆောင်အားတို့မလိုက်ပါစေပဲဤကျမ်းစကားသည်ယာခန်းကြီး1ခန်းငယ်73နှင့်ဆန့်ကျင်သည်ဖျားသခင်သည်မိတို့ကိုမှအပြစ်မြောက်စေလိုပါသို့သောယုံကြည်ခြင်းဆန်းစစ်ဖို့အပြစ်သွေးဆောင်ခြင်းသို့ရောက်စေတတ်သည်ဘုရားသခင်၏အကွယ်အကာမီးခိုးစေလိုသောကြောင့်ဆန်းစစ်တတ်သည်မကောင်းသောအရာမှကင်းနှုတ်တော်မူပါလူတိုင်းလူလားသောဆုတောင်းချက်ဖြစ်သည်အပြစ်တကူအုပ်ဆိုးခြင်းစာတိုင်းချေလက်ခြင်းမှကင်းလွတ်ဖို့စိတ်တော်ရင်ဖြင့်ဆုတောင်းချက်ဖြစ်သည်အဆိုးပိုင်သောအခွင့်နှင့်ဘုံတကူအာနုဘော်သည်ကမ္ဘာအဆက်ဆက်ကိုရိုနိုင်းရှိပါစေသာအာမင်ဤနောက်ဆုံးပိုက်ဆုတောင်းချက်ကိုရောမကက်သလစ်နှင့်ခေတ်သစ်ကျမ်းမှုအများအပြားကချမ်းလျစ်ထားကြသည်မိတို့ပင်ဖြစ်စဉ်ဆုတောင်းပရဟနာ၏နိဂုံးဖြစ်သည်ထိုကြောင့်ကိုဂျွန်ကေဖင်ကဘုရားသခင်ဘုံတစ်ခုဖြင့်စိတ်နှလုံးနှေးထွေးစေသမှာကဆုတောင်းချက်များသည်ဘုရားသခင်မှာတပါအရေးတယူကြားသိမိသူမရှိပါဟုဆိုသည်အငယ်14-15ဤကျမ်းမိုက်များသည်အပိုင်ငယ်စနစ်ကိုရှင်းပြခြင်းဖြစ်သည်ဆုတောင်းချက်တွင်မပါဝင်ပါအပိုင်ငယ်စနစ်၏နောက်ဆက်တွဲအဖြစ်ခွင့်လွှတ်ခြင်းအကြောင်းဖြစ်သည်ဒါရင်ကောင်းအစာရှောင်နေတုံတင်ခြင်းအခန်းကြီး6အခန်းငယ်16မှ18အငယ်16ယေရှုရှုတ်ချသောဘာသာရေးသမား၏တတိယပြုမူမှာအစာရှောင်ခြင်းဖြစ်သည်ဘာသာရေးသမားများသည်အစာရှောင်ဥပုံဆောက်ကြသောအခါလူများသိမြင်ကြစဉ်ယင်မျက်နှာညှိုးငယ်စွာထားတတ်ကြသည်ထိုသို့သောပြုမှုသည်ဖြောင်းမတ်စင်ခြင်းချင်းအားတယောခြင်းဖြစ်သည်ဟုသခင်ယေရှုကပြစ်တင်သည်အငယ်19-18တကယ်ယုံကြည်သူများအစာရှောင်သောအခါမတိမတအောင်သူတို့သက်သက်ပြုကြသည်ခါတိုင်းကဲ့သို့ပင်ခေါင်းကိုစည်းလိမ်မျက်နှာတစ်ကြသည်ပဝင်ခြင်းကတိမတ်စရာမလိုအဘဖျားသခင်သိရှိဖို့လိုသည်ဖျားသခင်ပေးသောဆုလက်ဆောင်သည်လူသားများ၏ဆုလက်ဆောင်ထက်သာလွန်သည်အစာရှောင်ခြင်းအစာရှောင်ခြင်းဆိုသည်မှာခန္ဓာကိုယ်အသွေးအသားတောင်းတချက်များကိုညှင်းပယ်ခြင်းဖြစ်သည်မိမိစိတ်ဆန္ဒအရဆုတ်တင်ခြင်းဖြစ်သည်ဓမ္မသစ်ကျမ်းတွင်ဝန်းနေခြင်းမဿဲခန်းကြီး9ခန်းငယ်14-15ဆုတောင်းခြင်းလူကာခန်းကြီး2ခန်းငယ်39တမန်တော်ခန်းကြီး14ခန်းငယ်23တို့နှင့်ဆက်ဆက်သည်မိမိစိတ်ဆန္ဒတောင်းတချက်ကိုညှင်းပယ်၍ဘုရားသခင်၏အလိုတော်ကိုရှာကြံခြင်းဖြစ်သည်အစာရှောင်ခြင်းသည်ကယ်တင်ခြင်းကဲ့သို့အကျိုးခံစားခွင့်မရှိတကယ်တော့ဘုရားခင်ရှိတော်တွင်လည်းတိကျရက်တည်ခွင့်မရှိပါတခါကဖာရိရှေတဝသည်တပတ်လေးနှစ်ခါအစာရှောင်ကြောင်းကြွားသည်ထို့သောဖြောင့်မတ်ခြင်းမဖြစ်စေပါလူခန်းကြီး18ခန်းငယ်17တူသိစွာအစာရှောင်၍ဝိညာဉ်ခွန်အားစောက်တည်သူများအတွက်ဘုရားရှင်ကဆုလက်ဆောင်ပေးပါသည်ဓမ္မသစ်ကျမ်းတွင်ဂတိတော်မပေးထားတော့လဲဆုလက်ဆောင်ရဖို့အကြောင်းရှိသည်ဆုတောင်းခြင်းဖြင့်အတွင်းရိုင်းများ၏စိတ်လင်လွင့်ခြင်းများကိုဆုစည်းစင်ကြယ်စေသည်အချိန်တိုင်းတိုင်းအားဘုရားရှင်၏အလိုတော်နှင့်ညီသုံးဆွဲနိုင်သည်မိမိကိုယ်ကိုစည်းကမ်းတကျဖြစ်အောင်စောက်ထိန်စေသည်အစာရှောင်ဆုတောင်းခြင်းသည်ဘုရားရှင်နှင့်တူးချင်းဆက်ဆံခြင်းဖြစ်သည်စိတ်တော်နှင့်တိုးထိပ်ဖွယ်ရာဖြစ်သည်ပြိပမဝင်ရောက်လာသောမကောင်းသည့်အမှုရာများကိုခွဲကာတားဆီးပေးသည်ဒါ၏မဟုတ်ကောင်းကင်ပန္နာစီဘူးလောခန်းကြီး6ခန်းငယ်19-21ဤခန်းတွင်အလွန်ထူးခြားပြောင်းလဲသောသင်ခန်းစာတုံ့တင်ထားသည်အဓိကရည်ရွယ်ချက်မှာအနာဂတ်လုံခြုံမှုရှာတွေ့နိုင်ဖို့ဖြစ်သည်
အငယ်၁၉မှ၂၀အပိုင်းငယ်၁၉မှ၂၁တွင်သခင်ယေရှုကအနာဂတ်ငွေကြေးလုံခြုံစိတ်ချမိနေရာကိုညွန်ပြသွန်သင်ထားသည်မြေကြီးဗန္နာကိုမစီးဘူးနေဟုဆိုခြင်းမှာလောကဥစ္စာငွေကြေးများသည်လုံခြုံမှုစိတ်ချမှုမရှိသောကြောင့်ဖြစ်သည်လူလောကယတနာဗန္နာများသည်ပြက်စီးတတ်သောအရာများဖြစ်သည်တန်ကြီးတက်ပိုးရစားတတ်သည့်အပြင်တခိုးရလည်းရှိသည်ရန်သူမျိုး၅ပါးရှိသည်မပြောင်းမပြက်စီးနိုင်သောအရာမှကောင်းငင်ဗန္နာများသာဖြစ်သည်အငယ်ဆက်နှင့်ဗန္နာ၏အခြေခံစည်းမြစ်မှာအချင်းရ၌သင်ဗန္နာရှိထိုရန်သို့စိတ်နှလုံးရောက်တတ်၏အကယ်၍မိခန့်တတထဲမှာဗန္နာယန္နာများထားရှိနေသင်စိတ်နှလုံးသည်ထိုမိခန့်တတထဲသို့အာယုံစူးဆိုင်သည်အကယ်၍သင်ဗန္နာသည်ကောင်းငင်နိုင်ငံတော်ရှိလျှင်သိစိတ်မနှောသည်လည်းကောင်းငင်နိုင်ငံသို့ရည်ဆူ၏ထို့ကြောင့်တင်းစိတ်နှလုံးဆုံးဖြတ်ချက်ချရမည်ကောင်းငင်ဗန္နာစီးပူးမည်ဟုဆုံးဖြတ်ချက်ချပြီးဆိုလျှင်ဤလောကဗန္နာများကိုမိတို့လောက်ရမည်နိဟုမိကောင်းမိပါမည်အကယ်၍မြေကြီးဗန္နာကိုသာစီးပူးမည်ဆိုလျှင်တမာကျန်းစာကိုဘာလို့ရတော့မည်နိဟုပြန်မေးရတော့မည်နာကြီးစီမီတိုင်ခန္ဓာကိုခန်းကြီး6ခန်းငယ်22မှ23အငယ်22မှ23အနာဂတ်ဘဝလုံခြုံရေးအတွက်တုံ့ပြန်တော်မူချက်အားသဘောမပေါက်မှဆိုတော့ကြောင့်သခင်ယေရှုကပဥ္ဝမပေး၍ထပ်မံရှင်ပြသည်လူခန္ဓာပေရကိုပဥ္ဝမပေး၍မျက်စိကိုဝိညာဉ်အလင်းဖြင့်နိုင်ကြသည်မျက်စိအားကိုယ်ခန္ဓာ၏အလင်းဟုဆိုသည်ဆိုလိုသည်မှာထိုမျက်စိရှိ၍သာတွေ့မြင်နိုင်ခြင်းဖြစ်သည်မျက်စိကောင်းလေတကူလုံးမြင်ရသည်မျက်စိမကောင်းလေကောင်းကောင်းမမြင်ရအရာအလုံးမှောင်မဲ့သည်အမြင့်ကြီးလေသူသည်ရွေချက်ဆင်ခြင်သည်ဘုရားသခင်အမူအရာများကိုပြည့်မြင်သဘောပေါက်၍ခရစ်တော်ကိုသိမြင်နိုင်သည်ဘဝတစ်ခုလုံးလင်းရောက်ဖုံးလွှမ်းသည်ယေရှုစကားတော်ကိုယုံကြည်၍နေကြီးဗန္နာကိုအလေးမထားတော့ပါကောင်းငင်ဗန္နာကိုသာစီးပူသည်ဗန္နာယန္တာများလုံခြုံစွာသိမ်းဆည်းမိနေရာကိုသိသည်မျက်စိမကောင်းအမြင့်မကျေလေသူမှာယန္တာဗန္နာနှမျိုးစလုံးရှာဖွေသည်မြေကြီးဗန္နာကိုမစွန့်ပယ်နိုင်တဲ့ကဲ့သို့ကောင်းငေဗန္နာကိုလည်းမှတ်မော်သည်မြေကြီးဗန္နာစွန့်ပစ်ဖို့တဲတဆက်ဆက်စီတဝင်းဝင်းဖြစ်နေသည်တခင်ယေရှု၏တုန်နေချက်သည်လက်တွေ့မကျယုတ်တိမရှိဟုယူဆသည်ထိုသူသည်အမြင်မကြည်လင်အမောင်တဲတွေရှိနေသူဖြစ်သည်ထို့ကြောင့်သင်အလင်းတော်၎င်းမောင်မိုက်ဖြစ်လေထိုမိုက်သည်အလွန်မိုက်စာတကားဟုတခင်ယေရှုကမှတ်ချက်ချသည်တနည်းအားဖြင့်မြေကြီးဗန္နာမစီးဘူးနှင့်ဟုယေရှု၏တုန်နေချက်ကိုကြားသည့်ပါလျက်နှင့်မလိုက်နာသူသည်ဝိညာဉ်ရေးရဘဝမောင်မိုက်သူမဟူရာလိုက်မညာတကောင်ရန်တွင်ရောက်ရှိသူဖြစ်သည်စင်မှန်ကောင်းမြတ်သောခြေဝါချင်းဆုံးရှုံးသူဖြစ်သည်တာဝန်ဘူးသခင်နှစ်ဦး၏အစီမခံနှင့်အခန်းကြီး6အခန်းငယ်24အငယ်24ဤနေရာတွင်ဘုရားသခင်တို့အသက်ရှင်မီလားငွေကြီးအတွက်အသက်ရှင်မီလားဟုခွဲခြားခိုင်းသည်မိသူမသခင်နှစ်ဦး၏အစီကိုတစ်ချိန်တည်းတွင်မလုံနိုင်ပါသခင်တစ်ပါးကိုအသေးချာရွေးချယ်ရမည်သစ္စာရှိစွာနာခံရမည်ဖျားသခင်လားလောကစီစိမ်လားတခုခုရွေးချယ်ရမည်ဖျားသခင်ကိုရွေးချယ်၍လောကအရာကိုပြစ်ပယ်ရမည်လားပျက်စီးတတ်သောသင်္ခါရရုပ်ဝတ္ထုပစ္စည်းနောက်သို့တကောက်ကောက်လိုက်၍ဖျားရှင်အားကြောကားရမည်လားထစဉ်တူမဆိုးရင်နှင့်ခန်းကြီး6ခန်းငယ်25မှ34အငယ်25ဤကျမ်းပိုက်တွင်ဘဝအခြေခံလိုအပ်ချက်စာဝင့်နေရင်ပူပင်တော့ကမရောက်စိတ်မစင်းရဲစေဖို့ဆုံးမထားသည်ယနေ့မနက်ဖြန်အတွက်မပူပင်ကြတော့လေနောက်နေ့နောက်လများအတွက်ပူပင်ကြသည်အနာဂတ်အတွက်ပူပင်တော့ကရောက်ခြင်းသည်အပြစ်ဖြစ်သည်အဘဲကြောင့်ဆိုတော့ဘုရားသခင်ချစ်ခြင်းမေတ္တာဉာဏ်ပညာနှင့်တကူများကိုအသေးအမတ်မပြုရာရောက်ပါသည်ဘုရားသခင်ကွယ်ကဆောက်ရှောက်မှုမေတ္တာတော်ကိုငင်းပယ်ရာရောက်သည်ကျွန်တော်တို့၏ခက်ခဲများကိုဘုရားသခင်မတိမမြင်ဟုယူဆရာရောက်သည်ကျွန်တော်တို့၏လူအချက်များကိုမဖြည့်စည်းနိုင်ဟုထင်မှတ်ရာရောက်သည်ထိုပူမင်သောကများကဘဝဖူလုံရေးရရှိဖို့တွန်းအားပေးသည်ထို့သောဖြင့်စာဝင့်နေရင်လောကရဲ့အတွက်ရှိသမျှအချိန်ကာလဉာဏ်ပညာနှင့်အစွမ်းစာများသုံးဖြုံးကြသည်ဖျားခင်ကလူသားဖန်ဆင်းရာတွင်အစာစားမှုတသက်ဖန်ဆင်းသည်မဟုတ်ပုံသဏ္ဍာန်တော်နှင့်အညီဖန်ဆင်းပါသည်အချင်းချင်းမေတ္တာထားရှိဖို့ဝိပုကုဝယ်ဖို့အမှုတော်တွင်ပါဝင်ဖို့အမှုတော်အားလောကသားများအလေတွေထင်ရှားစေဖို့ဖန်ဆင်းသည်ရုပ်ခန္ဓာကိုသခင်အဖြစ်ထားဖို့မဟုတ်အစေခံစေဖို့ဖြစ်သည်အငယ်26မူကောင်းငင်၌ကျင်လေသောငှက်များကိုဖျားသခင်ကဂယုဆိုင်ဆောက်ရှောက်ကြောင်းပုံဥမှပြသည်ကောင်းငင်ရန်ငှက်များ၏အပူပင်မရှိတေးဆိုလျက်အစာရှာကြဖို့ကိုအတူယူခိုင်းထားသည်မျိုးစင်မဆိုင်ကောက်ပင်မရိပ်သိမ့်ကြတော့လေဖျားသခင်ကကျွင်းဝေသည်ဖျားသခင်ဖန်ဆင်းသောတရားများထဲတွင်လူသည်အမြင့်မြတ်ဆုံးဖြစ်သည်အခြားသောတရားများကိုပင်လေဖျားရှင်ကဂယုဆိုင်လင်လူသားများ၏လူ၏ဆန္ဒဖြစ်စီမိအကြောင်းတွေးမှုဆရာမရှိပါထို့သောဖျားသခင်ကကျွင်းဝင်းမည်ဟုခံယူပြီးဘာမှအလုံးမလုံးပဲလက်ဖြစ်ဆောက်နေရမတုံသင်ပါပေါလုကအလုံးမလုံးချင်သောသူမိသည်ကအစာကိုလေမစားစေနှင့်နှစ်သက်ခန်းကြီး3ခန်းငယ်10ဟုတတိပေးထားသည်
မျိုးချက်ချင်းရိတ်သိမ်းခြင်းကိုမကန့်ကွယ်ပါလက်တလောဘဝလူဝတ်ချက်စာဝတ်နေရေးဖြစ်စီခြင်းဖြစ်သည်စဘာများကိုကြီးပုတ်ထဲတွင်အနာဂတ်အတွက်တူလောင်ခြင်းမပြုရန်သာလေသခင်ယေရှုကတားမြစ်ပါသည်ကျွေးဝသောထိုလေသမားကြောင့်ကိုလူကာခန်းကြီး7ခန်းငယ်16မှ21တွင်ဖော်ပြထားသည်အငယ်29အနာဂတ်အတွက်တွေးပူခြင်းသည်ဖျားသခင်အားမကြည်ညိုသည့်အပြင်မထီလေးစားရာရောက်သည်ထို့ကြောင့်သခင်ယေရှုကအဘယ်သူသည်စိုးရိမ်ခြင်းအဖြစ်မိမိအသက်တာကိုတတောင်ခန့်မြတိုးဝါစေနိုင်သနည်းဟုထောက်မိထားသည်အယက်ပေါ်ရင်မရှိလာတကယ်သို့အသက်တာလည်းမရှိလာပါစိုးရိမ်ပူမှန်ခြင်းကအနာဂတ်လိုအပ်ချက်ကိုမဖြစ်စေနိုင်ပါအငယ်28မှ30တပံအဝတ်စားအတွက်စိုးရိမ်ပူမှန်ခြင်းမရှိဖို့အထက်မှတတိပေးထားသည်တောနှင့်မေသည့်အလုတ်လည်းမလုံချင်းဖြစ်စေခြင်းကမငင်းမဝဲသို့သောရှောလမုန်၏ဝတ်ရုံပင်လေထိုနင်းပင်ကိုမမီမနှက်ဖြန်အတွက်6သူ၏မိဘုံတွေရောက်မီထိုတောရိုင်းနင်းပင်များကိုလှပအောင်ဖျားရှင်ဖန်ဆင်းပင်လေဖျားရှင်ကိုကူးဝဲကြသူများကိုဖျားရှင်ကပြပြခါခါထားမီမဟုတ်ပါအငယ်31မှ32ထို့ကြောင့်ဘဝတက်တာ၌အနာဂတ်စာဝတ်နေရအတွက်စိုးရိမ်ပူမှန်ခြင်းမရှိဘို့တွန်းတင်ထားသည့်အတ္တတာပြောင်းလဲခြင်းမရှိသောတပါးမျိုးသားများကရုပ်ဝတ္ထုပစ္စည်းခင်တွယ်ခြင်းဖြင့်အသက်ရှင်ကြသည်ယုံကြည်သူခရိယံများမှမူထိုသို့မဖြစ်ရပါအခြေခံလိုအပ်ချက်များကိုကောင်းကင်ဘုံရှင်ဘုရားသခင်ကသိရှိပါသည်အကယ်၍အနာဂတ်လူဝတ်ချက်အတွက်ပူပန်နေလင်အချိန်နာရင်းနှင့်ငွေကြေးများလည်းရင်းနှီးမြှုပ်နှံရတော်မူထို့သောယုံကြည်စိတ်ချမှုမရှိဈေးကွက်ငွေကြေးဖောင်းပွားမှုမမျောလင့်သောယောဂဘေးဥပ္ပအနာရောဂါမတော်တဆမှုများစွန့်ရင်နေရသည်ထို့သောသိပူခြင်းသည်ဘုရားရှင်၏အမှုတော်အားဓမြတိုက်ခြင်းဖြစ်သည်လူဘဝရည်မှတ်ချက်ပန်းတိုင်ဆန်လွဲနေသည့်ဘုရားရှင်စီစဉ်ပေးသောဘဝတတကိုမရေရာမသေးချသောလောကအရာတွင်သုံးဖြုံးရာရောက်သည်အငယ်33သခင်ပြားကတပည့်တော်များသို့ဤသို့ပရိညီပြုထားသည်ဘုရားသခင်ကိုဘဝတတတွင်ပထမဦးစားပေးဖြစ်ထားလေသင်နာဂတ်ကိုအာမခံချက်ပေးမည်ဟုဆိုသည်နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားကိုရှေ့ဦးစွာရှာပါထို့နောက်သင်ဘဝလူအချက်လူလေးသိမရှိအောင်ပြည့်စုံစေမည်ဟုဆိုပါသည်အငယ်34ဤရာသည်ဘုရားသခင်၏ဘဝဖူလုံရေးစီမံချက်ဖြစ်သည်ယုံကြည်သူများကဘုရားသခင်တန်ဘဝပုံအပ်ဖို့တာလိုပါသည်ဘုရားရှင်ကအစဉ်ကျူးမိပါသည်လက်တော်လူဝဲချက်မှစ၍အနာဂတ်သက်တာတစ်ခုလုံးသခင်ခရစ်တော်လက်ထဲသို့အနံပါမနှက်ဖြန်အတွက်မစိုးရင်နှင့်မနှက်ဖြန်နေကမိမိကိုစိုးရင်လည်းမည်